ဖင်လန်နိုင်ငံမှာဖြစ်ပွားနေတဲ့ကိုရိုနာဗိုင်းရပ်စ်ကြောင့်လုပ်ငန်းခွင့်အတော်များများမှာဒီတို့ရဲ့အလောက်သမားတွေဝန်ထမ်းတွေကိုရက်ရှည်အားလိုက်ရက်တွေပေးလိုက်ပါပြီ။ရက်ရှည်အားလိုက်ရက်ပေးလိုက်တဲ့ဆိုတာအလောက်သမားတွေကိုခဏတစ်ဖြုတ်ခက်တက်ခဏသုံးလတော်လကောင်း၆လတော်လကောင်းအနားယူစေချင်ဖြစ်တယ်။အလောက်ရက်ထားတာဖြစ်တယ်။အလောက်ဖြုတ်တာနဲ့မတူပါဘူး။ အလောက်ဖြုတ်တာနဲ့မတူပါဘူး။အလောက်ဖြုတ်တဲ့ဆိုလို့ရှိရင်တော့ဒီအလောက်သမားတွေကလုပ်ငန်းခွင့်ထဲကိုပြန်ဝင်ခွင့်မရှိတော့ပါဘူး။လုံးဝအလောက်လုပ်ခွင့်မရှိတော့ဘူး။အလောက်ပြုတ်သွားတာကိုပြောတာ။အလောက်နားထားတဲ့ဆိုတာကြတော့ဒီတို့သုံးလဒါမှမဟုတ်ရင်၆လရက်ရှည်အားလည်းရက်တွေယူတဲ့အချိန်မှာရသွားတဲ့အချိန်မှာတို့လခတွေမရတော့ပါဘူး။ကြည့်ဥပမာတစ်ခုနဲ့ပြောရမယ်ဆိုလို့ရှိရင် ဒီဖင်လန်နိုင်ငံမှာဆိုလို့ရှိရင်တမကအမျိုးမျိုးရှိပါတယ်။ဆရာဝန်တွေစုပေါင်းဖွဲ့စည်းထားတဲ့ဆရာဝန်တမကသူနာပြုတွေဖွဲ့စည်းထားတဲ့သူနာပြုတမကကျောင်းဆရာဆရာမတွေစုပေါင်းဖွဲ့စည်းထားတဲ့ကျောင်းဆရာဆရာမတမကစားလုံးရေးအင်ဂျင်နီယာတွေစုပေါင်းဖွဲ့စည်းထားတဲ့စားလုံးရေးအင်ဂျင်နီယာတမကပြီးတော့ ဒီအသက်မွေးဝမ်းကြောင်းပေါင်းစုံကရှိတဲ့ဒီအလုပ်သမားတွေစုပေါင်းဖွဲ့စည်းထားတဲ့အသက်မွေးဝမ်းကြောင်းပေါင်းစုံအလုပ်သမားတမကဆိုပြီးတော့ရှိပါတယ်။ကဲဥပမာတစ်ခုထပ်ပြောမယ်နော်။ဒီဖင်လန်နိုင်ငံမှာစီးပွားရေးလုပ်ငန်းတွေမှာတချို့သောစီးပွားရေးလုပ်ငန်းတွေဆိုင်တွေမှာဆိုလို့ရှိရင် ရောင်းအားဟာဆိုလို့ရှိရင်96ရာခိုင်နှုန်းအောက်ကိုထိုးကျနေပါတယ်။အဲဒီလိုထိုးကျနေတဲ့အတွက်ကြောင့်အလုပ်သမားတချို့တွေကိုရက်ရှည်အားလည်းရက်တွေပေးလိုက်ရပါတယ်။အခုလောလောဆယ်တော့3လအနားယူခိုင်းတာများပါတယ်။အဲဒီ3လအတွင်းမှာဒီအလုပ်သမားတွေဟာဆိုလို့ရှိရင်အလုပ်လုပ်စရာမလိုတော့ဘူး။သူတို့အားလည်းရရှူပြရတယ် အဲ့ဒီအတွက်ကြောင့်သူတို့ရတဲ့ပုံမှန်လဆောင်တွေတွေလည်းမရတော့ပါဘူး။ဝင်ဝင်မရှိတော့ဘူး။အဲ့ဒီအချိန်မှာဒီဝင်ဝင်မရှိတော့တဲ့အလုပ်သမားတွေကိုရက်ရှည်အားလည်းရယူထားတဲ့အလုပ်သမားတွေကိုတစ်သူတို့တွေဟာအလုပ်သမားတမကတစ်ခုခုထဲကတစ်ခုခုသောအဖွဲ့ဝင်ဖြစ်ခဲ့မယ်ဆိုလို့ရှိရင် ဒီအလုပ်သမားတမကတွေကနေပြီးတော့သူတို့ကိုထောက်ပံ့ကြေးတွေပေးပါတယ်။သူတို့ရရှိခံစားသင့်တဲ့လဆောင်တွေကိုပေးပါတယ်။ကဲအလုပ်သမားတမကဝင်မဟုတ်ဘူးဆိုလို့ရှိရင်ဒီအလုပ်လက်မဲ့ဖြစ်သွားတဲ့နော်ရက်ရှည်အားလည်းရရသွားတဲ့အလုပ်သမားတွေကိုအစိုးရကနေပြီးတော့ထောက်ပံ့ကူညီကြွေးမွေးပြုစုရမှာဖြစ်ပါတယ်။ ဘာကြောင့်လဲဆိုလို့ရှိရင်တအစိုးရကပြည်သူတွေကစီရနေပြီးတော့ကောက်ခံထားတဲ့အခွင့်အရေးတွေရှိတယ်။နှစ်အစိုးရကနေပြီးတော့တိုင်းပြည်ရဲ့တဘာဝတန်ရန်ဇာတာတွေကိုရောင်းချရနေရထားတဲ့ငွေတွေရှိတယ်။ဒါကြောင့်မို့လို့အခုလိုကိုရိုနာဗိုင်းရပ်စ်ဖြစ်နေတဲ့အချိန်မှာရက်ရှည်အားလည်းရရသွားတဲ့အလုပ်သမားတွေဝန်ထမ်းတွေ အလုံးလက်မဲ့ဖြစ်သွားတယ်အလုံးသမားတွေဝန်ထမ်းတွေကိုကျွေးမွေးပြုစုထောက်ပံ့ရမယ်တာဝန်ဝတ္တရားဟာအစိုးရမှာရှိပါတယ်အစိုးရကနေပြီးတော့ထောက်ပံ့ပေးမှာဖြစ်ပါတယ်မြန်မာနိုင်ငံမှာကြားနေရပါတယ်အထက်ချုပ်ဆက်ရုံတွေပိတ်သွားတယ်အလုံးသမားတွေနေချင်ညချင်အလုံးလက်မဲ့ဖြစ်သွားတယ်စာဝတ်နေရေးအကျပ်အတင်းတွေနဲ့ရှင်ဆိုင်ရတယ် စိတ်ဓာတ်ကျဆင်းမှုတွေစိတ်ဖြစ်စေမှုယောဂတွေခံစားနေရတယ်မြန်မာနိုင်ငံအစိုးရတွေစစ်အစိုးရတွေဒီမြန်မာအလုပ်သမားတွေကိုတာဝန်ယူမှုမရှိပါဘူးစင်းရတဲ့လူကစင်းရနေတယ်ကြက်တင်းတဲ့လူကကြက်တင်းနေတယ်ငှက်ပြတ်နေတယ်အစိုးရကခရုမစိုက်ပါဘူးမြန်မာအစိုးရတွေကိုမေးချင်တယ်တိုင်းပြည်ရဲ့တဘာဝတန်ရန်ဇာတာတွေကို အချိန်နဲ့မလက်စက်ကမလက်တိုင်းတစ်ပါးကိုထုတ်ရောင်းနေတာเนาะအဲ့ဒီရောင်းတာနေပြီးတော့ရတဲ့ငွေတွေအများကြီးရှိတယ်အဲ့ဒီငွေတွေကိုဘယ်မှာသွားထားလဲဒီအချိန်မှာမြန်မာပြည်သူလူထုတွေကို
Joy mwe pyu su sao shao ya me taon wo tia myama a so ya ma shi de myama nai ngan ya tabawa tayan za da pisi re a long go myama pi tu lu thu re pai ma de di phila nai ngan ma so lo shi yin yet shi a la ya ya twa de no a long la me phit twa de a long tama re go di phila a so ya ga ke min ya raw phila lu myo phit lo min ya raw dukkha de sip pi dukkha de ဒီနိုင်ငံခေလွန်ခွေတောင်းတဲ့သူတွေဖြစ်တယ်ဆိုပြီးတော့เนาะကြောသားရင်သာခွဲခြားမနေဘူးသူနိုင်ငံမှာရှိရပြည်သူလူထုအားလုံးကိုထောက်ပံ့ပေးရမှာအစိုးရရဲ့တာဝန်ဝတ္တရားဖြစ်တယ်ဖင်လန်နိုင်ငံရဲ့အစိုးရကလည်းဖင်လူမျိုးတွေရောဒီနိုင်ငံမှာနေထိုင်တဲ့အားလုံးတို့သူတွေကိုထောက်ပံ့ပါတယ်ကူညီပါတယ်ကြောသားရင်သာမခွဲခြားပါဘူးမြမအစိုးရရေဥပမာယူသိတဲ့အချက်တစ်ချက်ဖြစ်ပါတယ်ကဲဒီကိုရိုနာဗိုင်းရပ်စ်တောက်ဒီအွန်လိုင်းပေါ်မှာမာယူတဲ့ဒီပစ္စည်းတွေကိုလည်းရောက်မလာတော့ဘူးအွန်လိုင်းပေါ်မှာဈေးဝယ်တာတွေပစ္စည်းမှားတာတွေလောက်လို့မရတော့ဘူးဘာကြောင့်လဲဆိုလို့ရှိရင်ဒီအစိုးရကဒီမလိုအပ်ရင်မလိုအပ်ပဲနဲ့ဒီပြန်ပကနေပို့လာတဲ့ဒီထုတ်ကုန်တွေပစ္စည်းတွေစာတိုက်စနစ်တွေကိုသူဖြတ်တောက်ထားပါတယ်ဆိုတော့အခုလောလောဆယ်မှာဆိုလို့ရှိရင်လည်းဒီ online ပေါ်မှာဈေးဝယ်တာတွေပစ္စည်းမှားတာတွေစာတိုက်စနစ်တွေကိုခဏလေးရပ်ထားပါတယ်မလိုအပ်ပဲနဲ့ယောဂမကူအောင်လို့ပါပြီးတော့ hotel နဲ့ခီးသွားလုပ်ငန်းတွေကိုလည်းရပ်ထားပါတယ်ဘာကြောင့်လဲဆိုရင်ကိုရိုနာယောဂကိုပထမဆုံးဖင်လန်နိုင်ငံကိုတည်လာတဲ့လူဟာဒီခီးသွားဧည့်သည်တယောက်ဖြစ်တယ်။ tourist တယောက်ဖြစ်တယ်။ဒုတိယတယောက်ကြတော့ဒီကိုရိုနာဗိုင်းရပ်စ်တောင်းကျန်းနေတဲ့အီတလီနိုင်ငံကိုအလုတ်ကိစ္စကော်မဏီကိစ္စနဲ့သွားခဲ့တဲ့ဒီဖင်လန်နိုင်ငံသားတယောက်ကအဲ့ဒီအီတလီနိုင်ငံမှာသွားတဲ့အချိန်မှာကိုရိုနာယောဂါကူးသွားတယ်။သူပြန်လာတဲ့အချိန်မှာကိုရိုနာယောဂါကိုတည်လာတယ်။ဒါကြောင့်မို့အခုလောလောဆယ်ဟိုတယ်နဲ့ခီးသွားလုပ်ငန်းတွေကိုခက်တက်ခဏရပ်ဆိုင်ထားလိုက်ပါပြီ။တူရစ်တွေကိုလည်းလက်မခံတော့ပါဘူး။ကဲဒီလိုမျိုးကိုရိုနာယောဂါတောင်းကျန်းနေတဲ့အချိန်မှာကလေးအခွင့်အရေးတွေကလေးကိုကာကွယ်ထိန်းသိမ်းဆောက်ရှောက်တဲ့ဒီလူမှုဝန်ထမ်းတွေကလည်းမအိမ်ငိုက်နေကြပါဘူးမျက်စိတွေဖွင့်ထားပါတယ်နားတွေစွန့်နေကြပါတယ်ဒီနိုင်ငံမှာကလေးအခွင့်အရေးအပြည့်အဝရှိပါတယ်ဒါတွေကိုမိဘတွေမမေ့ပါနဲ့ USA Australia Canada เนาะနိုင်ငံတကာမှာလည်းဒီလိုပါပဲเนาะကလေးအခွင့်အရေးတွေရှိတယ်ဆိုတော့လူကြီးတောင်မှအိမ်ထဲမှာနေရတာကြာလာရင်ငီးငွေ့လာတယ်အပြင်ထွက်ချင်တယ်ကလေးတွေဆိုရင်ပုတ်ဆိုးတာပေါ့နော်ကလေးတွေဆိုတာကလေးတွေတဘာဝဆိုတာကစားမယ်လလောက်ရှာရှာရှိမယ်အော်မယ်ဟစ်မယ်ခုံမယ်နော်ပြေးမယ်ဒါတွေကကလေးရဲ့တဘာဝဖြစ်တယ်ဆိုတော့ဒီလိုကိုရိုနာယောဂါဖြစ်နေတဲ့အချိန်မှာကလေးကိုအိမ်ထဲမှာပဲနင်းခတ်ထားမယ်ဆိုလို့ရှိရင်ကလေးတွေငီးငွေ့မှာဖြစ်တယ်ကဲကလေးတွေကို TV တွေနော်ဂိမ်းတွေဖုန်းတွေပြီးတော့ကွန်ပျူတာတွေနဲ့ပဲတနေကုန်တနေကုန်ထားမယ်ဆိုလို့ရှိရင်မျက်လုံးနဲ့ပတ်သက်တဲ့ယောဂါတွေထိခိုက်မှုတွေဖြစ်လာနိုင်တယ်။အဲဒီလိုဖြစ်လာပြီဆိုလို့ရှိရင်ကိုယ်ကလေးကိုဒီမျက်လုံးအထူးကုဆရာဝန်တွေဆရာဝန်တွေသူနာပြုတွေစီမှာသွားပြတဲ့အချိန်မှာဒီဆရာဝန်တွေသူနာပြုတွေကမေခွန်းထုတ်လာပါလိုက်မယ်အမေဖေတွေကိုအမေဖေတွေခံရမှာဖြစ်တယ်နော်ဆိုတော့ဆရာဝန်တွေသူနာပြုတွေကလည်းလိုအပ်ရင်လိုအပ်တယ်လို့မိဘတွေရောဒီအစိုးရကတရားဝင်ခန့်ထားတဲ့လူမှုဝန်ထမ်းရေးရုံးတွေကိုတိုင်ကြားလို့ရပါတယ်ဆိုတော့ဒီလိုကြီးမားတဲ့ပြဿနာတွေမပေါ်လာခင်မှာမိဘတွေဇွဲလောက်လဝရိယရှိပါတက်တက်ကြွကြွရှိပါကဲဥပမာလေးတစ်ခုပြောချင်တယ်ပြချင်ပါတယ်ဒီလိုကိုရိုနာဖြစ်နေတဲ့အချိန်မှာအိမ်ထဲမှာနေရတဲ့ကလေးတွေအတွက်เนาะစိတ်ပိုင်းဆိုင်ရာတော်၎င်းဒီညံရီเนาะညံပိုင်းဆိုင်ရာတော်၎င်းเนาะဒီအတွက်အထောက်အကူဖြစ်နိုင်မဲ့ဒီ activity လေးတွေကိုအိမ်ထဲမှာ
ဲလောက်နိုင်နဲ့လောက်နိုင်တယ်เนาะဥပမာဒီအိမ်ထဲမှာပဲနေပြီးတော့ကိုယ့်ရဲ့ကလေးတွေနဲ့မိဘတွေအတူတကွာအထီးထီးလောက်နိုင်တဲ့နှီးတနည်းရှိရဲ့ဒါကိုဖင်းလူမျိုးတွေလည်းလောက်ပါတယ်အခုချိန်မှာဖင်းလူမျိုးတွေဖင်းမိဘတွေလည်းသူတို့ရဲ့ကလေးတွေနဲ့အတူတူလောက်နေကြပါတယ်ကဲဒါဆိုလို့ရှိရင်ဒီရောင်စုံလေးတွေကိုထက်တဲ့ခွက်ပါဒါရေဆေးเนาะရေဆေးတွေရေဆေးပကြီးတော့เนาะဒီရေဒီကလေးတွေကိုအန်ဒီရမဖြစ်စေဘူးဒါတွေကိုထက်နိုင်တယ်ကဲဥပမာဒါလေးဆိုလို့ရှိရင် तू ကပြီးပြီးသားပဲအဲ့ဒါကိုဝယ်မယ်ဆိုလို့ရှိရင်ဒီမှာရောင်စုံဘူးတွေပါလာမယ်ပြီးရင်ဒီလိုစောက်တန်တွေပါလာမယ်အဲ့ဒီမှာကိုကြိုက်တဲ့ပုံလေးတွေကိုဒီဘုံပေါ်မှာပြထားတဲ့အတိုင်းပဲကိုရောင်စုံလေးတွေချဲ့လို့ရပါတယ်ဒါတွေဟာညံရီကိုလည်းမြင့်တင်စေပါတယ်ဉာဏ်ရည်ကိုတိုးတက်မှုမှာအားပေးစေတယ်เนาะအထောက်အကူဖြစ်စေတယ်ကဲပြီးတော့ဒီခွက်ကလေးကိုကြည့်မယ်ဆိုလို့ရှိရင်လည်းဒါရွှတ်เนาะရွှတ်ခွက်နဲ့လှုပ်ထားတာပါပြီးရင်ဝယ်လိုက်လို့ရှိရင်ဒီလိုဆေးဘူးလေးတွေပါလာမယ်အဲ့ဒီဆေးဘူးလေးမှာဆေးဒီတောက်တန်လေးတွေပါလာမယ်เนาะဆေးတန်လေးတွေပါလာမယ်အဲ့ဒီမှာကိုချဲ့လိုက်မယ်အဲ့ဒီမှာသူပြထားတဲ့ဥပမာရှိရဲ့ဒီဥပမာလေးအတိုင်းပဲကိုကလေးတွေမိဘတွေအတူတူဆေးရောင်စုံလေးတွေခြေတလို့ရပါတယ်ကဲနောက်တစ်မျိုးကြတော့ဒါเนาะဒီလိုဒါတွေကိုလည်းစိုင်ထဲမှာကလေးတွေအတွက်ဝယ်ပေးလို့ရပါတယ်ဒါဆိုလို့ရှိရင်ဒီရွှတ်ဆေးနဲ့เนาะလောက်ထားတဲ့ဒီခွက်ကလေးတွေပါဒီပန်းအိုးလေးတွေပေါ့เนาะအဲ့ဒီပန်းအိုးလေးတွေကလေးလုံးရှိတယ်အဲ့ဒါငငယ်လေးတွေဒီ3နှစ်အထက်ကလေးတွေဆိုလို့ရှိရင်ပါဝင်ကစားလို့ရပြီဆေးတွေတောက်လို့ရပြီเนาะဆေးရောင်ချုံရောင်စုံခြေတန်းကစားတာတွေလောက်လို့ရပြီเนาะဒီမှာရောင်စုံလေးတွေပါတယ်ပြီးရင်ဆေးတန်လေးတွေလည်းပါတယ်အဲ့ဒါတွေကိုမိဘတွေကနည်းနည်းလေး guide ပေးပေါ့เนาะပြီးလို့ရှိရင်ကလေးတွေနဲ့အတူတူကစားလို့ရပါတယ်ဒါတွေဟာအိမ်ထဲမှာမိဘတွေကလေးတွေနဲ့အတူတူလှုပ်နိုင်တဲ့ဒီ activity လေးဖြစ်ပါတယ်ဆိုတော့ဒီလို activity လေးတွေကိုလှုပ်ချင်အားဖြင့်ကလေးတွေလည်းအပြင်ထွက်ချင်စိတ်မရှိတော့ဘူးကလေးတွေအပြင်မထွက်ဘူးစူးစူးညံ့ညံ့မလှုပ်ဘူးဆိုလို့ရှိရင်ဒီဘေးပတ်ဝန်းကျင်အတွက်လည်းအနောက်ရှက်မဖြစ်တော့ဘူးမိဘတွေလည်းเนาะလွတ်လွတ်လပ်လပ်နဲ့နေလို့ရတယ်ကလေးတွေလည်းစိတ်ချမ်းသာမယ်မိဘတွေလည်းစိတ်ချမ်းသာမှာဖြစ်တဲ့ဒီပစ္စည်းလေးတွေဟာဆိုလို့ရှိရင်ဈေးမကြီးပါဘူးဒီရောင်စုံလေးတွေကိုထက်ထားတဲ့ခွက်ဆိုလို့ရှိရင်တစ်ထုပ်ကမှ2ယူရိုပဲကျပါတယ်ဒီခွက်လေးတစ်ခွက်ကိုမသေးမချမ်းသုံးလို့ရပါတယ်စီကန်းရှိရှိနဲ့သုံးရင်ပေါ့ဒါကြတော့တစ်ခါပဲပေါ့နော်ဒီရောင်စုံလေးကိုခြေလိုက်တာဒီလိုတစ်ထုပ်ကိုဝယ်မယ်ဆိုလို့ရှိရင်ဒီကျက်ဥလေးတစ်လုံးနဲ့ဒီလိုရောင်စုံလေးနဲ့ဒီဆေးတန်လေးနဲ့တစ်ချောင်းဒီလိုတစ်ထုပ်ဆိုရင်2ယူရိုပဲပေးရပါတယ်။ဒါတွေကလည်းထုံနီး၎င်းပါပဲ2ယူရိုပဲပေးရပါတယ်။ဒါတွေလည်း2ယူရိုပဲပေးရပါတယ်။ဆိုတော့ဈေးကမကြီးပါဘူးเนาะ။ဆိုတော့ဒါလေးတွေနဲ့ကလေးတွေကိုเนาะပျော်အောင်ကလေးတွေကိုအိမ်မှာနေတဲ့အချိန်မှာမငီးငွေ့အောင်ကဲကလေးတွေနဲ့အတူတူပျော်ပျော်ပါပါ activity လေးလှုပ်နိုင်ပါတယ်။ဒီဗီဒီယိုလေးဟာအားလုံးအတွက်เนาะဘ ഹു တုတဖြစ်မဲ့ဗီဒီယိုလေးဖြစ်ပါတယ်ဖြစ်ပါစေလို့လည်းညွှန်လင့်ပါတယ်ဒီဗီဒီယိုဖိုင်လေးကို subscribe လုပ်ဖို့မမေ့ပါနဲ့ like and share လည်းပေးကြပါ comment တွေလည်းရေးနိုင်ပါတယ်အားလုံးတော့ comment တွေကိုကြိုဆိုပါတယ် tap with that lovely